စကားလေးမြောက်ကျန်တဲ့အခါကိုယ်နှလုံးသားလေးဝမ်းနေတော့တရားထေချေကြည်ခွေလေးအချင်းမြဟာသူစီမှာတရားတစ်ခုစကားများကြားတဲ့အခါကျွန်တော်ပဲရှုံးပေးလိုက်ရတာနာချီလို့မခေါ်မပြောလေအချင်းမြဟာသူစီမှာနိုင်ရှုံးတော့ချမထားတဲ့အချစ်တွေနေကိုယ်တကယ်ချစ်ခဲ့တယ်သူလည်းကျွန်တော်တို့ဆိုလို့ခဲ့တာပဲကျွန်တော်မယုံကြည်ဘူးဘယ်မပြောတတ်တဲ့ကိုဖြ